哦，没了，被你摆的我，他摆的我，摆了你开眼睛的啦，你有点热闹啦，开眼睛的嘞，哎，开眼睛的不会的，没被我拖出来过，你别跟我来拖出来，拖出来。Hello, baseball 干的，就是来把那边，酷比罗尼亚了。အလွန်အဆွေးတွေမဟုတ်ပဲနေပါတော့ကျွန်တော်တို့ဟာတလေးတွေပါတော့ကျွန်တော်တို့တင်ဆက်ထားတာဖြစ်ပါတယ်အဲအဲ့တော့ကျွန်တော်တို့အားလုံးလည်းဒီနေ့အလောက်ကနေပြန်ပြီးမှပြန်မပန်းနဲ့ဒီအေးရထဲမှာတော့လကောင်းထိုင်ကုန်မှာအိတ်ပြီးတော့လကောင်းအဲ့တော့ကျွန်တော်တို့ရောက်တဲ့နေရာနေပါတော့ကျွန်တော်ဖုန်းလေးကိုဖွင့်ပြီးမှဒီ10 minutes စာလေးပါတော့ကျွန်တော်အနားယူအောင်ပါတော့ကျွန်တော်ဒီမှာဗီဒီယိုဖိုင်လေးလုပ်ပေးထားပါတယ်10 minutes ဆိုရင်လည်း10 minutes ပေါ့ဗျာဘဝမှာခဏလေးမောပြေသွားရင်လည်းတန်တယ်ပေါ့ဗျာစုဆောင်းရှာပွေထားတဲ့ဟာတာဗီဒီယိုပြင်ပြီးတော့အတူတူပေါ့နော် reaction လုပ်ပေးပါမယ်ဗျာဟုတ်ပြီကျွန်တော်တို့စပြီးကြည့်လိုက်အောင်ဒီမှာအခင်းမအောင်လို့ပေါ့နော်စိတ်ပြက်နေတဲ့အားကိုရမဲ့နေတဲ့လူနှစ်ကောင်းနှစ်မျက်တွေကဘယ်လိုမလဲဆိုတာကျွန်တော်တော့ကြည့်အောင်အကျလို့ထော်ရီအခင်းဒီဘာဆိုက်ဆိုက်ပါဆိုက်ဆိုက်ပါမမဖြစ်ထွေပါမမဖြစ်ထွေတမတေဝနှကောင်းနှမျက်များနဲ့တကောရှင်များကုညီကဆောင်းမပေးတော်မူပါဖေဟာအိုးမလာမနေပိုင်တယ်ကွာဟာပိုင်ရောပိုင်လို့နီခရမ်းရင်သေးလားရုပ်သေးစိတ်နောက်လားခရမ်းချင်သေးတယ်အခဲကြီးနဲ့ပုံကြီးသူမပြေကုန်လဲထိုးထဲလိုက်ကွာမပြေကုန်လဲထိုးထဲလိုက်ထိုးထဲလိုက်ဟိုက်ဇော်ကွာဇော်ဇော်ကြီးဇော်ကမခန့်မညားကွာဘလို့ဇော်လဲကွာအဲ့တော့မင်းကိုယုတ်ကြာမှာဘလို့ဇော်လဲကွာတကူအစွမ်းတကူအစွမ်းကိုပြမှာရမှာမဖြစ်လို့ဘယံမရာဇော်ကြီးပါကွာမင်းကမကနကောလို့ရှင်တော်လေးကပြေးထွက်လာပြီဟုတ်ပါဘယံမရာဇော်မှာဖက်နဲ့လည်းမပါအောင်ရတာပါလေလိုက်အဲ့လိုလားကမကနထွက်လာခဲ့ရကဲအဲ့တော့မင်းကိုဇော်ရဲ့အစွမ်းကိုပြတယ်ဟဲ့လားအစွမ်းလေးတကူလားပြကဲဇော်တို့ရဲ့အစွမ်းဟဲ့哦嗨嘞嘿嘿哎哎索威啊索威嘞果子佐魯也倒霉酸了果佐魯也倒霉酸的赤吐來的呢藥骨藥的但都養沒不過你啊養你啦捏來沒該腦吐來的我們丟沒沒傷你吐你沒路進了沒辦法但該也掉在半塞了我吐沒藥的但我吐都變掉到我吐不來的都變變掉的就阿金哦巴金巴沒啊巴金呢馬貝畢了貝底聲馬貝呢貝底聲金好的哦德國酸呢啊裡屁雞蛙餐到我了那偷不要嘛啦不偷偷嘛畢了嘛哎呦到嘛流到嘛哦滴了滴了沒有酸德國先背嘛背背嘛漏偷咪咪滅漏偷咪咪呀的哎捏捏垮背嘛穩到嘛說你說雞嘛都滴爺爺捏穩到嘛說了呀我那個飄了呀的嘛巴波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 巴哦ဒီတစ်ခါငကားဟာဟာဒီကောင်နိဗ္ဗာန်နဲ့ဝင်မလို့ငကားမြင်တာဘာကောင်လဲငါပါပြောမှာငကားဘောကဝရိယရောက်လာတာမင်းနာကြီးလုံးဝကြီးလုံးငါရောက်လာတာငကားကွာတကယ်ရတယ်လာနောက်နေခင်ဗျာငကားတွေမြန်မာများတော့ငကားကိုမယုံတော့ဘူးသူကသူကခုနဇော်လဲခင်ဗျာပဲမလားเสียไปบ้าจอกเปียวล็อกกาอีมานกาตู่มะชานกาตู่มะชาอะจ้าวมุล่ะเนาะลูตู่มะชาเว้จ้าวมุเลยมะชานำแมตู่มะชาอารมณ์นกาตู่มะชานกาตู่มะชาชามะชินเนี่ยโหว่าลูดิมานกาเฮ้ชิชาวเลยลาเล่มเลยเนี่ยขะเหมียอวินซาบ่กုံมาเลยปี่ส่งตัวนกานกาไม่ยุ่งงาตัวมาอ้าขะเหมียตัดติเปียมาขะเหมียขะเหมียหม่อมมาล่ะไม่บาเปียวล่ะหม่อมเลยจกกูหม่อมมุโลซอအငွေ့နဲ့မှုတ်တာအငွေ့နဲ့မှုတ်တာပုတ်လိုက်ဟာမင်းပြအောင်ကြတော့အတော်ပဲကြောက်ကိုတခုကူညီဗျာဟုတ်လဲကြောက်အခင်းရလေဘာဆိုက်ဆိုက်ဘာမှမပြစ်တော့နာဘာအတွက်လဲလို့
ဘာလို့မှမသိတော့ဘူးအဲ့ဒါလေကိုကြီးဟေးခုနလေအဲ့လိုပဲမေးဘူးဘာကမလားဟိုမှာဟိုမှာမြေဆောင်ထိုးပြီငကားမြေဆောင်ဟေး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 ငကားဟေးငကားခင်ဗျမြေဆောင်ထိုးလာလားစော်ခေါ်နေတာလားအခုခေါ်မှာကွာငကားမြေဆောင်လှုပ်လှုပ်နေတာလှုပ်လှုပ်နေတာပြောတဲ့ငါအစွမ်းနဲ့ရော့ကြသွားအောင်အဲ့ဒါကျွန်တော်ထိုးပေးမယ်ငကားမြေဆောင်ထိုးရင်ပြာကြရယ်နော်ဒီမှာကျတော့စော်ခေါ်လားစော်ခေါ်ရနဲ့မားနေဟုတ်ပြီလေအားတော့ပါလေလို့ပါလေပြောငါထိုးပေးမယ်မင်းဘယ်ဘက်အချမ်းလက်ဟိုးတဲ့လက်ရှောက်မလဲနဲ့မင်းငိန်နေမှရမှာနော်မေကမီကြည့်ကြည့်တာပြောသွားတာသွားလိုက်တော့သွားလိုက်တော့ငကားအစွမ်းမရတော့ဘူးငကားအစွမ်းမရငကားလည်းမကြည့်နိုင်ဘူးအခင်းတော့သွားတော့လေဆိုင်မစင်ပုံမစင်ကွာအနက်ကောင်းနဲ့မြမြကုညီကစောင့်မပေးတော့ဘူးပါဗျာငကားရဲ့ဇော်ရင်မရတော့ဘူးနော်ဟောဒီကကြားရောက်လာပြီလာပြန်ပြီကွာဒုက္ခပါပဲလာပြန်ပြီပါလေပါလေအာဟေးပါလေလုံးလေးနဲ့ဒီမှာရှင်ပြူလည်းမရှိဘူးနားမလည်ဘူးဘိုင်လာပြောနေတာလဲလို့ဟာဘိုင်လာပြောမှာခင်ဗျထိတ်ဆုံးမှာခင်ဗျဇောကြီးလေဒုတိယနဂါးတဲ့သူ့မှာလေနှစ်ပြည်တောင်ကိုအုပ်ဆိုးတော့ဂျာငိမ့်ငိမ့်နေပါငိမ့်ငိမ့်ပြောပါတိတ်ခါရှိရှိနေပါခင်ဗျတကြတိတ်ခါမရှိဘူးပါလေဒါတွေကဂျာလေတကြဆိုတာနည်းပါအိုက်တင်လေးရှိမှာလေဗျာဂျာဘလို့နေလို့ဆိုနေခင်ဗျစားတဲ့တကြမဟုတ်ဘူးကွာနတ်တကြอ๋อนัดตะจ้าล่ะนัดตะจ้าอ๋อยุยๆตะจ้าอป่วนเต้เลยเปียนัดตะจ้าบะหลอกสิเลยอป่วนเนเน่ดูว่าใส่ๆเลยบ่วะว่ะบาดิเปียวนี่แหละเนี่ยเฮ้าบาดิเปียวนี่แหละอ๋อทุกข์ครับบ่วะฮะตะจ้าตะจ้าโอเคไม่ปูล่ะเปียดิวิสอยู่ว่ะท่าล่ะเปียนี่ครับบ่าตัวนี่ปูเด้มาถ่ายปูโดนปูดาบ่วะแต่มันเน็ดเนี่ยอซ้วนเนี่ยบ่ปูบ่วะชุ้ยเปียนน่ะล่ะไม่ปูเลยชุ้ยเปียนน่ะเนี่ยชุ้ยเปียนจ้าเอ้ๆจริงดิเนาะครับมั้ยดีโลเปียကြားဆိုတော့အစွမ်းလေးတော့ပြအောင်ဗျာအဲ့ဒီဝရဇင်းလေးကဘယ်တော့တော့အစွမ်းသက်တည်းရှိတယ်လဲဆိုလို့ရှိရင်တစ်ချက်ပြစ်လိုက်တာနဲ့တမှု140ခန်းချောက်သွားမယ်ကဘာပီကြီးမီးဟုံးဟုံးတောက်သွားမယ်စတဲ့နဲ့တိုင်တိုင်မိုးကောင်းမယ်နားလိုက်လိုက်ဟုတ်လေခုကတောက်ဆရာကြီးနော်ဝရဇင်းနဲ့နဲ့မင်းအခင်ဘာစိုက်စိုက်ဘာမှမဖြစ်တွန်းတာဘာကြောင့်လဲဘာကြောင့်မဟုတ်ဘူးနော်ဘာကြောင့်မဟုတ်ဘူးဘာကြောင့်မဟုတ်ဘူးမင်းအခင်မှာဘာစိုက်ဘာပြူဘာပြူဘာခင်းလဲဘာလို့ပဲနော်ခင်ဗျာဘူးလေကွာဘာမမသိတာငါမသိတော့ငါမင်းရဲ့ကိစ္စကြီးဟုတ်ပါပြီမင်းကလည်းအဲ့ဒါကိုဘလို့ဖြစ်စင်လားဟောမအောင်လို့လို့မဖြစ်ထိုးလို့အထွတ်တူအောင်ထွတ်တူအောင်လုပ်ပြရမလားလုပ်လို့လုပ်ဆွမ်းဆွမ်းကြည့်မယ်ကြည့်မယ်ချက်ရှိုးလိုက်မယ်နော်တကိုးနဲ့လုပ်ပါဝရဇိန်လက်နဲ့နဲ့ဘေးဘောသဘေးဆောင်အဘေးဆောင်ထူရတကြားတော့မကင်နိုင်ဘူးရောအော်အဲ့လိုငါနေပြားလေးပြန်လဲဖို့ငါ့ကိုမက်ဆေ့ပို့နေတယ်။အော်။အဝတ်စားတွေလည်းအချိန်ပြီးပြန်ပို့အောင်မယ်။စမ်းမယ်။ကြားလဲပြီးတော့မယ်။ကြားချိန်တော့မရလိုက်ပါလားကွာ။ငါဘွားတော်တော်ဆိုးပါတယ်ကွာ။အဲ့ဒါပဲနော်။တကယ်အေးကြုံလာပြီဆိုရင်ဇော်လည်းမကန်နိုင်ဘူး။ကြားလည်းမကန်နိုင်ဘူးနော်။ငကားလည်းမကန်နိုင်တော့ဘူး။တီးခံလို့ရောင်းတက်လာတယ်ဆိုရင်ငကားမှန်းတီးအောင်မောက်ထောင်ပြရတာပေါ့နော်။မြင့်ဘယ်လိုပြောလဲဆိုကျွန်တော်တစ်ချက်ကြည့်အောင်။ဒီဘဲကိုငကားမှန်းသိအောင်အမောက်တော့ထောင်ပြမှရတော့။ဟာမင်းစကားကြီးရတယ်ရိုးပါတယ်ကွာ။တခြားဟာလေးပြောင်းပြောရမှာမဟုတ်ဘူး။ငါကဘာပြောင်းပြောရမှာ။ငွေဟောက်မှန်းသိအောင်မှုတ်ပြသေးရတာပေါ့။ငွေဟောက်မှန်းသိအောင်မှုတ်ပြပြန်လာတော့ကြည့်အောင်။ပြောရမှာမဟုတ်ဘူး။ငါကဘာပြောင်းပြောရမှာ။ငွေဟောက်မှန်းသိအောင်မှုတ်ပြသေးရတာပေါ့။ငွေဟောက်မှန်းသိအောင်မှုတ်ပြသေးရတာပေါ့။မင်းမမဟုတ်ငါငါငကားလေးအမောက်ထောင်ပြလဲပြီးနေတာဟုတ်ကွာနင်ရှားဟုတ်ကြီးမွေရမန်းတီးရမုတ်ပြဖို့လိုတယ်ဗောနော်အဲ့တော့အဲ့ဒီစကားပုံတိတ်မတုံးကြပါနဲ့ဗောနော်ဘယ်လောက်ထိရိုမက်တစ်ဆန်နော်ဗောနော်တချာနာမင်းချာချာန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 ာချာနာနာချာကန်ကန်ရှိဝါညခုချေယခချင်းစကားဆိုတော့ဘာပြောလဲတော့မသိဘူးတချာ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 ပေးတယ်နော်ကောင်မလေးကြီးကြီးဆိုင်ကြတယ်လို့မျိုးအနောက်မှာရေးထားတဲ့စာပါတယ်ကျွန်ကျင်နာထားတယ်တဲ့ဘိုက်ဆိုင်စာပါအာဟာရပါပါစေတဲ့ဩစာရတော့မိုက်တယ်နော်မင်းကလည်းနော်ခါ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 ခ
ချစ်တက်တာနော်ဘေးကြီးတွေဒီ channel တွေကဘေးကြီးတွေရောဒီလိုမျိုးချစ်တက်ကြလာပါတော့တခါတရံကြရင်ပေါ့နော်အပြင်မှာပဲ roller ထက်ဆိုင်ပေါ့နော်အိမ်မှာဒီလိုမျိုး roller လေးလည်းမဆိုးပါဘူးနော်အဆုံးကြည့်လာဟာဘီအုံးကြော်တဲ့ My buddy, Ojo. My buddy, Ojo. Mau meh pernah bro. Lepas tu bisep jape, nasi ayam eh. Begini lagi. Iza bapa le. Macam orang ni amu. Baiklah. Nih dah, jadi patung jaya kan. Meh berani Ojo. Meh berani Ojo, bari pula nanti andi ye. Imi jan ne chang pi pi lai se yang do kha de chit de ba le no mao sem so de no ama english a imi jan ne ma pi da la ma diploma re ba re ama kwe yu tha la so english a lo ma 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 ti u diploma re yu tha so english a ma ti u de no yi ya kya 28 lo si da pevlenio bi ya kya 26 lo ma no english ma မေဘရနီအောင်ကျော်ဘယ်လိုပြောသွားတာဟုတ်လား My buddy Ojo My buddy Ojo ဘာမလဲ My buddy Ojo မောင်မေဘရနာဘူးလက်တော့ပြစ်ပြပေးနှစုံရမယ်မကြီးနဲ့လေ Okay လိုက်စရောင်းနေသူများပါနော်အီမီဂျာနဲ့ကြောင်းပြီးရဆိုရင်လေနာမည်လေးတော့အမှန်အောင်ပေါင်းပေးစီခြင်းနဲ့နော်โอเคကျွန်တော်တို့ဒီလောက်ပါပဲနော်ဒီနေ့မှာဒီဗီဒီယိုကြီးကြည့်ပြီးတော့အပန်းဖြေသွားမယ်လို့ယုံကြည်တယ်ဟုတ်ပြီ channel လေးကိုလည်းပေါ့နော်ကျွန်တော်တို့ subscribe မလုပ်ရသေးဘူးဆိုလဲ subscribe လုပ်ပေးကြပါအောင်နော်အာပြီးပြီဆိုရင်နေ့စဉ်တိုင်းမှာပေါ့နော်ကျွန်တော်တပုတ်တင်နိုင်အောင်တော့အများကြီးစ조사နေပါတယ်ပေါ့နော်အဲ့တော့အားပေးကြပါအောင်โอเคနောက်ဗီဒီယိုမှာတွေ့ရအောင်နော် bye